ခရီးကနေပြန်ရောက်ပြီ black coffee လေးတစ်ခုရှိရဲအဲ့ black coffee လေးတမရသေးလေးနဲ့စိတ်ဝင်စားစကောင်းကိုမန့်တစ်ခုကိုဖြည့်ပေးချင်တာဒီနေ့အတွက် the brown sugar နဲ့ရောင်ငန်း coffee နမည်ကြီးရဲ့လေဒီအမရာဆိုလဲကြာပြီကိုမန့်ဖြည့်ရင်စကားပြောရင်းနဲ့တောက်ကြည့်လို့တယောက်မေးထားတာကိုကျွန်တော်ဖြည့်မယ်ဖြည့်မယ်ဆိုပြီးတော့မဖြည့်ဖြစ်သေးတာနေ့တော့ဖြည့်မယ်ဆိုပြီးတော့ကျွန်တော်ချရည်ထားတယ်ပြောစရာအချက်လေးချက်ရှိတယ်။ချားလူတွေရဲ့ပြောစကားကိုလိုက်ပြီးတော့ခံစားရတယ်ဆိုတဲ့ဟာပေါ့ပေါ့လေးတွေ့ရင်အော်မခံစားနဲ့ကွာဒါအရေးမပါဘူး။တချောင်းနဲ့ပြောလိုက်လို့ရတယ်။ဒါပေမဲ့ကျွန်တော်ကထုံးစံတိုင်းပဲအရင်ကို serious ထားရတဲ့တော့ friend လည်းအများကြီးဖြစ်ကြောခဲ့ရတာတွေရှိ။အဲ့တော့ကျွန်တော်မှအဓိကပတ်ကုံးဖြည့်ဖို့လို့အတွက်ကုံချမ်းတွေအများကြီးရှိရပေါ့။မတစ်အချက်နေနဲ့အရေးကြီးဆုံးအချက်က self awareness နဲ့ self acceptance ဖြစ်တယ်။အဲ့အဲ့ကွာမတူဘူးနော်ငါ့ကိုကြည်မရရင်ငါ့ကိုမနာလိုချလို့ဆိုပြီးတော့ချို့တွေတော်တော်များမာနာကြီးတွေပြောရတဲ့စကားလုံးတွေရှိရယ်ကျွန်တော်အဲ့လိုမျိုး post တွေဖတ်ရရင်တိတ်ပြီးတော့ရည်ချင်တာ relationship တွေက one way မဟုတ်ဘူး two way အဲ့ဒါကိုကျွန်တော်တို့မေ့မထားသင့်ဘူးနံပါတ်1အနေနဲ့လူတစ်ယောက်အခြားလူတွေနဲ့ဆက်ဆံရေးမှာပေါ့နော်အရေးကြီးဆုံးအချက်ကကိုယ့်ရဲ့အာသာချက်အာဏာချက်ကိုတိကိုတိထားရမယ်အဲ့လိုမျိုးတိဖို့လို့အတွက်ဘဝမဲ့အချက်တိ self awareness ဖြစ်တယ်ကိုယ့်ကိုယ်ကိုသတိပြုတဲ့အချက်ဖြစ်တယ်အရင်တော့ဆိုလို့ရှိရင်ကျွန်တော်ကလည်းလူတွေဘာဖြစ်လို့ငါ့ကိုမခင်ကြတာလဲဘာဖြစ်လို့ငါ့ကိုဒီလိုပြောရလဲငါ့ကိုဟိုလိုပြောရလဲအဲ့ဒါဖြစ်ပေါ့နော်လူတွေကိုမကောင်းမြင်တဲ့အကျင့်လေးရှိရယ်ဒါပေမဲ့ဒီနောက်ပိုင်းကျတော့ self awareness ကိုလေ့ကျင့်ပြီးတော့ကိုယ့်အကြောင်းကိုသိလာတဲ့အခါကျတော့လူတွေနဲ့လောကကြီးကိုပြစ်မတင်တော့ငါဒီလိုပြောမှတော့သူတို့ဒီလိုမျိုးပဲထင်မှာပေါ့ငါဒီလိုမျိုးအချိုးမပြေမှာတော့သူတို့ငါ့ကိုဒီလိုမျိုးပဲသက်ဆံမှာပေါ့ပြန်ပြီးပြောမှာပေါ့ဆိုပြီးတော့တွေးတက်လာတာမျိုးဖတ်မြပြီးတွေးတက်လာတာမျိုးတွေရှိရပေါ့ဒီခါလေးကျတော့ကျွန်တော်တို့ကလောကကြီးကိုပဲဆော့ပြစ်တင်နေလို့မရဘူးကိုယ့်ဆောက်ချိုးကလည်းပြေရမဟုတ်ဘူးကျွန်တော်တို့တွေကကိုယ့်ရဲ့အချိုး attitude ကိုယ့်ရဲ့ attitude ကိုအမြဲတမ်းပြန်ပြီးတော့ check လုပ်နေတင်တယ်ပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ကတ်လိုက်ပြီးတော့လာရမှာက self acceptance ဖြစ်တယ်ဥပမာရှိတဲ့အရှိတိုင်းချစ်ဖို့ကြိုးစားပါခါကျလူတွေကချစ်ချင်းမေတ္တာအစစ်ဆိုပြီးတော့ပြင်ပပေါင်းခြင်းမှာလိုက်ပြီးတော့ရှာဖို့ကြိုးစားတယ်ချစ်ချင်းမေတ္တာအစစ်ကိုပြင်ပမှာလိုက်ရှာမယ်ဆိုတာကိုကိုကိုချစ်ချင်းမေတ္တာအစစ်ပေးဖို့လို့အတွက်မိညော့နေတတ်ကြတယ်ပေါ့နော်ကိုရဲ့အဆိုးဆုံးတွေဝင်မြခံစားပြီးကိုရဲ့အဆိုးဆုံးတွေကိုလက်ခံနိုင်မှာကိုရဲ့အကောင်းဆုံးတွေကိုကြမယ်လို့ပါတော့လူတွေက post တွေပါရေးတတ်လို့ရှိရမလားဒါပေမဲ့တကယ်တမ်းကျတော့ကိုရဲ့အဆိုးဆုံးကိုကိုတိုင်းတောင်မှလက်မခံနိုင်တတ်ကြအောင်ငါကတော့ဘလို့ကြီးပြောလိုက်မိတာငါကတော့ဘလို့ကြီးပြုမလို့တာငါပုံစံကတော့ဘလို့ကြီးစသဖြင့်သူဒီမှာ inner judge ဆိုပြီးတော့အမြဲတမ်းကိုကိုကိုဝေဖန်နှိမ့်ချရှုံချနေတတ်ကြလို့ရှိရတယ်အဲ့ inner voice ကြောင့်မလို့လူတွေက insecure ဖြစ်လာတတ်တယ်အစိတ်မလုံးချုံတာဖြစ်တာပေါ့နော်ငါဖြစ်လာတဲ့အခါမှာဘာတွေကိုအကျိုးသက်ရောက်မှုရှိစေလဲဆိုတော့လူတယောက်ကတခုခုပြောလိုက်တာနဲ့သူကငါ့ကိုဘာဖြစ်လို့ဒီလိုမျိုးပြောတာလဲသူရဲ့ပြောလိုက်တဲ့စကားတခုကဘာလဲဆက်သဖြင့်ပေရအရှိကြီးဖြစ်တော့တာလူတွေနဲ့ဆက်ဆံတဲ့နေရာမှာ confidence တိုင်းတာတခုအဲ့ confidence ဒီ ego ကလာတဲ့ confidence မဟုတ်ဘဲနဲ့ခေါင်းဖြစ်တဲ့ twin တနေရာကလာတဲ့တကယ်စစ်မှန်တဲ့ confidence မျိုးကိုကိုကိုထားနိုင်တဲ့ချစ်ချင်းမေတ္တာအစစ်ကနေလာတဲ့ confidence မျိုးဖြစ်ဖို့လို့အဲ့ confidence မျိုးရဖို့ဆိုတာက self acceptance ရှိမှဖြစ်နိုင်တာ okay don't worry ဒါတွေကနေချင်းညာချင်းလုံးလို့ရတဲ့ကိစ္စမျိုးမဟုတ်ဘူးဖြည်းဖြည်းချင်းနဲ့မှကြင့်ယူရတဲ့ကိစ္စမျိုးဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်လည်းကြင့်နေရတော့မယ်ဒါဒီဘဝတသက်သာခရီးဖြစ်တယ်ပေါ့နော်စဉ်းစားမိစေချင်လို့ပြောပြတာပါမတစ်ချက်အနေနဲ့ self awareness နောက်ပြီးလို့ရှိရင် self acceptance ကိုကိုကိုလက်ခံနိုင်ပြီလားကိုကိုကိုသတိပြုမိလားကိုယ့်ရဲ့အမှုအကျင့်ဆိုးတွေမကောင်းတဲ့အချက်တွေဆိုးရတဲ့အချက်တွေအဲ့ဒါတွေကိုသတိပြုပြီးအကုန်လက်ခံနိုင်ပြီလားကိုကမှအလုံးစုံမကောင်းတာအဲ့တော့ကို့ပေါ်မှာလည်းလူတွေကဘလို့လို့ပြီးအလုံးစုံပြန်ကောင်းမှလဲဒါကလေးသူတို့တွေကို့အချိုးမပြေဆက်ဆံရင်လဲအော်ငါကမှအချိုးမပြေတာဆိုပြီးတွေးကြည့်လိုက်ပေါ့ဒီလိုမျိုးကိုကလာတဲ့ action ပေါ်မှာ reaction တုံ့ပြန်မှုဖြစ်တယ်ဒါကလူတွေကသိစိတ်ကြီးနဲ့ consciously လုပ်နေတာမျိုးထက်မသိစိတ်ကနေ auto လုပ်နေတဲ့အရာမျိုးဖြစ်တယ်ပေါ့နော်နံပါတ်1အချက်အနေနဲ့ပြောချင်တာကသူတို့တင်အကြောင်းကိုဘလို့တွေးလဲဆိုတာက beyond your control ကိုထိန်ချုပ်မှုရဲ့အပြည့်မှာရှိတယ်ကိုရဲ့ကောင်းခြင်းဆိုးခြင်းဟာကိုရဲ့ control အောက်မှာရှိတယ်လို့ပဲသတ်မှတ်လိုက်ကြပဲထားကြပါဆိုနော်ဒါကတော့စိတ်ပညာဘက်ကဆိုရင်မိကုံထုတ်เสียရတယ်အများကြီးပဲဒါပေမဲ့ကျွန်တော်တို့ရဲ့ကောင်းခြင်းဆိုးခြင်းကျွန်တော်တို့ရဲ့ control အောက်မှာလုံးဝရှိနေတယ်ပဲထားကြပါဆိုဒါပေမဲ့ချားလူတွေရဲ့ကောင်းခြင်းဆိုးခြင်းကျွန်တော်တို့ control အောက်မှာလုံးဝမရှိဘူးကျွန်တော်တို့ဘလောက်ပဲကောင်းပြောလိုက်ပါစေသူတို့အဆိုးမြင်သွားတာဖြစ်နိုင်တယ်ဒါပေမဲ့တကယ်လို့ self awareness ကိုကောင်းကောင်းလုပ်ထားမယ်ဆိုလို့ရှိရင်လူတစ်ယောက်ကအဆိုးမြင်လာပြီဒေါသတွေအရန်ကိုထွက်လည်လာပြီဆိုရင်သူ့ရဲ့စိတ်ကြမ်းမာရေးခြင်းနဲ့ mental health ကတိတ်မကောင်းကိုကိုယ်တိုင်လည်း mental health မကောင်းလို့ရှိရင်အဲ့လိုမျိုးဖြစ်တဲ့လောကကြီးနဲ့မတည့်တော့လူတွေနဲ့မတည့်တော့အဲ့တော့သူတို့တွေလည်းကိုကောင်းပြောရတဲ့အတိုင်းမတည့်ဘူးကိုကိုမတည့်ဘူးဆိုလို့ရှိရင်တော့သူတို့ရဲ့စိတ်ကြမ်းမာရေးခြင်းနဲ့တိတ်မကောင်းဘူးလို့ပဲနားလည်လက်ခံပေးလိုက်ပါတာဒီနေရာမှာစိတ်ကြမ်းမာရေးမကောင်းဆိုတော့ယူနေလို့ပြောချင်တာမဟုတ်ဘူးเนาะကျွန်တော်တို့ mental health ကအရင်ကောင်းတဲ့အနေထားရှိတယ်အရင်မကောင်းတဲ့အနေထားရှိတယ်ဘဝတစ်လျှောက်လုံးဒီလိုပဲကောင်းလိုက်မကောင်းလိုက်နေလည်းမြင်လိုက်နဲ့တွေးကြုံဖြစ်သွားရတာဖြစ်တယ်ပေါ့เนาะနံပါတ်3ချက်အနေနဲ့ပြောချင်တာက their story is their story သူတို့ကိုယ့်ပုံမှာမြင်တဲ့အမြင်ကိုယ့်အကြောင်းကိုဖွဲ့လိုက်တဲ့ပုံမြင်တွေသူတို့ပုံမြင်မှာဖြစ်တယ်ကိုယ့်ရဲ့အမှန်တရားမဟုတ်ဘူးဆိုလိုတာဒီတယောက်ကတော့သဘောမကောင်းတယောက်ကတော့ဘလို့ကြီးနေမှာတယောက်ကတော့အဆင်မပြေဘူးထင်တယ်ဒီတယောက်ကတော့အဆင်ပြေတယ်ထင်တယ်စ
သဖြင့်သူတို့ကိုအချောင်းကိုတွေးသမျှအရာအလုံးတည်သူတို့အုံနောက်ထဲမှာဖြစ်နေတဲ့ hologram ခေါ်တဲ့ပုံရိပ်ရောင်တွေပဲဖြစ်တယ်။ကိုယ်ကောင်းတယ်လို့ပဲထင်တယ်မကောင်းဘူးလို့ပဲထင်တယ်အဲ့ဒါကကိုယ်နဲ့ပတ်သက်ပြီးဖွဲ့လိုက်တဲ့သူတို့ကောင်းတဲ့က hologram တစ်ခုပုံရိပ်ရောင်တစ်ခုပဲဖြစ်တယ်ကိုယ်နဲ့လုံးဝမဆိုင်ဘူး။အဲ့တော့တခါတလေဆိုလို့ရှိရင်ကိုယ်ကောင်းတယ်လို့အရန်ကိုအထင်ကြီးထားတဲ့လူတွေနဲ့တွေ့ရမှာဆိုရင်ကျွန်တော်ကြောက်တယ်ဆိုတာ။အပြင်ကကိုယ့်ရဲ့ reality ကသူတို့ကောင်းတဲ့မှာဖွဲ့ထားတဲ့ hologram နဲ့ထပ်တူညီချင်မှညီမှလေ။အဲ့တော့ကိုယ့်ကိုအရန်တော်တယ်ထင်ထားပြီးအပြင်မှာကျတော့မတော်ဘူးဆိုပြီးဖြစ်သွားနေတာပဲနော်။ဒါမှမဟုတ်ကိုယ့်ကိုအရန်ဟာအပြင်းတာပဲ။တခုခုမကောင်းမြင်ထားတဲ့လူတယောက်ကအပြင်မှာတွေ့လို့ရှိရင်အော်သူကအဲ့လိုမျိုးမဟုတ်ပါလားဆိုပြီးအဲ့လိုဖြစ်သွားနိုင်တာပဲလေနော်ဒါတောင်မှပြောင်းပြန်ဖြစ်သွားတဲ့ဟာမျိုးလည်းဖြစ်နိုင်တာပဲဘလို့ပဲနေနေဒီသူတို့ရဲ့အမြင်ကိုယ့်ပုံမှာတွေးတဲ့အတွေးတွေကိုယ့်ပုံမှာပြောတဲ့အပြောတွေသူတို့ရဲ့ကိုယ့်ပုံမှာထင်တဲ့အထင်တွေအားလုံးကကိုယ့်ရဲ့ control အမှမရှိဘူးသူတို့ရဲ့ story ကသူတို့ရဲ့ story ပဲဖြစ်တယ်ကိုယ့်ရဲ့ reality မဟုတ်ဘူးအမလေးချက်ကဒါနဲ့ပြန်သွားရမှာ self awareness နဲ့ပြန်သွားရမှာကိုယ့်ကိုယ်ကိုချစ်လေလူတွေကိုမချစ်လေကိုယ့်ကိုယ်ကိုချစ်လေလူတွေကိုချစ်တတ်လာလေပဲတကယ်တော့ချစ်ချင်းမိတာဆိုတာကျွန်တော်တို့ကအတွင်းထဲမှာပဲရှိရအတွင်းထဲကနေအပြင်ကိုပဲထုတ်ပေးလို့ရမှာကိုယ်မှရှိမှအပြင်ကိုထုတ်ပေးလို့ရတာတခြားလူမေတ္တာထားတတ်ခြင်းနဲ့ဆိုရင်ကိုယ့်ကိုယ်ကိုမေတ္တာထားတတ်မှရတာအဲဒါတွေကိုကျွန်တော်နားလည်လာတာပေါ့နော်သူတွေကကိုယ့်ရဲ့အပြုတ်မှုတွေအပြောဆိုတွေအတွေးတွေအားလုံးကိုပတိနဲ့နေတတ်တဲ့အချင်းရှိလာပြီကိုယ့်ရဲ့စိတ်တန်ရငယ်ဘဝရခဲ့တဲ့စိတ်တန်ရလူတွေနဲ့ပတ်သက်ပြီးရခဲ့တဲ့စိတ်တန်ရလူတိုင်းဝိုင်းနဲ့ပတ်သက်ပြီးရခဲ့တဲ့စိတ်တန်ရစသဖြင့်စိတ်တန်ရအမျိုးမျိုးရှိမယ်အဲ့ဒါတွေအကုန်လုံးလည်းကိုယ်ကတဖြည်းဖြည်းနဲ့ healing လုပ်ဖို့ကြိုးစားလာပြီဆိုလို့ရှိရင်တန်ရတွေဖြည်းဖြည်းနဲ့နေလာပြီးပို့ပြီးတော့ဒီတတိနဲ့နေတဲ့အချင်းလေးပို့တိုးလာပြီဆိုလို့ရှိရင်တဖြည်းဖြည်းနဲ့မေတ္တာဆိုတာဟာလဲဆိုတာသိလာလိမ့်မယ်အဲ့ဆိုရင်လူတွေနဲ့စပြီးတော့လောကကြီးနဲ့စပြီးတော့တည်လာပြီပေါ့နော်အရန်ကိုခါသိနေတဲ့လူတွေအရန်ကိုမကောင်းမြင်တဲ့သူတွေရှိလို့ရှိရင်မြင်ဘူးလို့ရှိရင်လည်းနားလည်ပေးလိုက်ပါဒါကတော့သူတို့ရဲ့ trauma နဲ့သူတို့ပေါ့နော်သူတို့နဲ့ပတ်သက်လို့ပူလောင်ရတယ်ဆိုရင်လည်းမပတ်သက်နဲ့ပေါ့ဒီနောက်ဆုံးချက်အနေနဲ့ကျွန်တော်တို့လုပ်ရမယ့် goal ဒီခြားလူတွေနဲ့လောကကြီးပေါ်မှာမေတ္တာစေပေါ့နော် agent နဲ့မေတ္တာလုံပြောင်မှုမလိုတဲ့မေတ္တာမျိုးနဲ့ချစ်သွားနိုင်ဖို့ဖြစ်တယ်အဲ့ဒီအစဉ်ကျွန်တော်ကိုယ်တိုင်မရောက်သေးဘူးကျွန်တော်ဆိုလို့ရှိရင်ဒေါသအရန်ကြီးတဲ့ထင်မှာပါတယ်လူတွေနဲ့ပတ်သက်ပြီးအရန်တိခန့်တဲ့တဲ့ထင်မှာမပါဘူးဒါပေမဲ့ဒါတွေအကုန်လုံးကလူတိုင်းဝိုင်းနဲ့ပတ်သက်ပြီးတော့လူတွေနဲ့ပတ်သက်ပြီးကိုရခဲ့တဲ့စိတ်ဓာတ်ရတဲ့အကြောင်းဆိုတာဖြည်းဖြည်းနဲ့သိလာတယ်တိလာတဲ့ခါမှာ healing လုပ်တယ်အမှန်တော့သူတို့ကိုချစ်ချင်လို့သူတို့ကိုခွင့်လွှတ်နိုင်ချင်လို့ healing လုပ်တာမျိုးထက်ကိုယ့်ရဲ့ဒီကဲမာရဲ့အတွက် healing လုပ်တာမျိုးပဲကိုကိုကိုချစ်တဲ့စိတ်နဲ့စပြီး healing လုပ်တာမျိုးပဲလုံရင်လုံရင်တည်းမှာကိုကိုကိုမေတ္တာစိတ်မေတ္တာမှန်တဲ့ချစ်တယ်ဆိုတာဘလို့လဲဆိုတာဖြည်းဖြည်းနဲ့သိလာတယ်အဲ့လိုသိလာမှအော်လောကကိုဘလို့ချစ်ရလဲလောကကိုဘလို့မေတ္တာထားရလဲသူတော်ကောင်းတွေလောကကိုမေတ္တာဘလို့ထားနိုင်လာကြတာလဲဆိုတာမျိုးသိလာတာကိုကိုကိုလုံးဝ 100% လက်ခံသွားနိုင်တဲ့လူမျိုးကိုကိုကို 100% ခွင့်လွှတ်သွားနိုင်တဲ့လူမျိုးကိုကိုကို 100% မေတ္တာထားသွားနိုင်တဲ့လူမျိုးကလောကကိုလည်းအဲ့လိုပဲရှားနှောင်းပြေမေတ္တာထားနိုင်တယ်ခွင့်လွှတ်နိုင်တယ်ပြည့်မေတ္တာအပြည့်ပေးနိုင်တယ်အဲ့ဒီအချက်လေးဒီချက်ကိုပြောချင်တာဖြစ်တယ်တမယအနံ့တမယအရသာလေးလည်းပါတယ် Black Coffee အရသာကိုတော်တော်ဆိုးမယ်လို့မှတ်နေရအမှန်တိုင်းပြောရင်ကျွန်တော်အပြင်မှာ Black Coffee ကိုလုံးဝမတောက်နိုင်ဘူးချင်းချင်းခါခါလေးပဲတောက်လို့ကောင်းတယ်ကျေးဇူးတင်ပါတယ်ဒီနေ့အတွက်